ဒီမှာအထိမ့်မဲ့ပွဲနဲ့ပတ်သက်ပြီးမှဒီကွန်ပျူတာတင်ပြရမယ်ဆိုတော့တက်ခံထားခြင်းမရှိပါဘူးဒီမိုကရေစီအစိုးရလို့ပြောနေတဲ့အစိုးရ energy အစိုးရလက်ထက်မှာဒီမိုကရေစီရဲ့အမြင့်တာရဖြစ်တဲ့လူလက်ဆာထုတ်ဖို့ပြောဆိုခွင့်ကိုဒီမျိုးတာစီပိတ်ပင်လူမျိုးလုပ်နေဟာကတော့အစိုးရအနေနဲ့ရှက်တင်တယ်လို့ကျွန်မအနေနဲ့မြင်ပါတယ်ပြီးတော့နောက်တစ်ခုပြောချင်တာကမြန်မာနိုင်ငံရဲ့တရားစီရင်ရေးအခြေအနေလောက်ကြီးယိုယင်းပျက်စီးနေပြီလို့ဆိုတာပြောချင်ပါတယ်မြန်မာနိုင်ငံဒီတရားသူကြီးတွေရှေ့နေတယ်အားလုံးတက်ဆိုင်ရအာဏာပိုင်တွေအားလုံးအကျင့်ပြတ်ချဆောင်မှုတွေဥပဒေမဲ့လောက်ရမှုတွေအလွဲသုံးဆောင်အာဏာအလွဲသုံးဆောင်မှုတွေဥပဒေအလွဲသုံးဆောင်မှုတွေအကုန်လုံးလုပ်နေရအများကြီးရှိနေပါတယ်ခြောက်မှလည်းရှိနေပါတယ်အပြင်းမှလည်းရှိနေပါတယ်ဒါပေမဲ့ဒီပြဿနာရဲ့အားလုံးကိုအရင်မြစ်တွေကိုဘယ်သူမှအမြင့်ပြတ်ချေမှုဖြစ်တာအခုထိဘယ်အစိုးရဘယ်အဆောင်မှမတွေ့ရသေးပါဘူးကချင်စစ်ဘေးရှင်းနှစ်ပြည့်အထိမ့်မှတ်ပွဲပြုလုပ်ခဲ့တဲ့အတွက်ထောင်ဒဏ်ချမှတ်ခံခဲ့ရတဲ့ကချင်လူငယ်ခေါင်းဆောင်နှစ်ဦးတည်းကတဦးဖြစ်တဲ့မတ်ဆိုင်နူးပန်ကသူထောင်ကလွတ်လာတဲ့နေ့မှာသတင်းမီဒီယာတွေကိုပြောပြခဲ့တာပါမတ်ဆိုင်နူးပန်နဲ့ကိုပေါ်လူလူနှစ်ဦးဟာဆိုရင်ကချင်စစ်ဘေးရှင်းနှစ်ပြည့်အထိမ့်မှတ်တည်တည်ဖို့အစီအစဉ်ကြောင့်မြစ်ကနာမြို့နယ်ရဲတပ်ဖွဲ့ကဒုရဲမှူးမင်းတန့်စောကတရားလိုပြုလုပ်ပြီးတော့ရင်းစုစီဥပဒေပုံမှန်19နဲ့တရားစွဲဆိုတာကိုခံခဲ့ရပါတယ်သူတို့နှစ်ဦးကိုပြစ်မှုကျူးလွန်ကြောင်းထင်ရှားတဲ့ဆိုပြီးမြစ်ကနာမြို့နယ်တရားရုံးကစက်တင်ဘာလ2ရက်နေ့မှာထောင်ဒဏ်15ရက်စီချမှတ်ခဲ့ပါတယ်။ကိုပေါ်လူကတော့ထောင်ဒဏ်15ရက်ပြင်တရားစီရင်တဲ့နေ့မှာတရားသူကြီးကိုချိန်ခွင်အပြတ်ပေးခဲ့တာကြောင့်နောက်ထပ်ထောင်ဒဏ်3လထပ်မံကျခံခဲ့ရပါတယ်။ကျွန်တော်တို့ကတော့ဒီပြင်ဆင်မှုအတက်တာပေါ့နော်။ဆိုတော့ကျွန်တော်တို့ပထမကတော့ဒီမြစ်ကနာခရတရားရုံးကိုကျွန်တော်တို့ဒီပြင်းစင်မှုနဲ့အယူခံမှုတက်တယ်ကျွန်တော်တို့ကနမှုဆိုတဲ့ခါတမှုကတော့ပြင်းစင်မှုတမှုကတော့ပြင်းစင်လို့အယူခံမှုပေါ့နော်တက်တယ်ဆိုတော့အခုအဲ့ဒီဟာနဲ့ပတ်သက်ပြီးမှကျွန်တော်ဒီမိချနာဖရတရားရုံးကနေချက်ချင်းပေါ့နော်အချင်းနီးဖြစ်ပါလာတဲ့အတွက်ကြောင့်ကျွန်တော်အဲ့ဒီဟာနဲ့ပတ်သက်ပြီးမှကျွန်တော်ဒီကချင်းပြည်နယ်တရားလွတ်တော်ကိုရာဇဝတ်ပြင်းစင်မှုနဲ့ရာဇဝတ်အယူပြင်းစင်မှုနမှုဆိုရာဇဝတ်ပြင်းစင်မှုပေါ့နော်အဲ့ဒီဟာကျွန်တော်ထပ်ရောက်ထပ်မှန်ပြီးမှတက်ရောက်တာဖြစ်ပါတယ်ကချင်စစ်ဘေးရှင်းနှစ်ပြည့်အထိမ့်မှတ်ပွဲပြုလုပ်ခဲ့တဲ့အတွက်ထောင်ဒဏ်ချမှတ်ခံခဲ့ရတဲ့ကချင်လူငယ်ခေါင်းဆောင်နှစ်ဦးဟာအပြစ်မရှိကြောင်းအယူခံတင်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့သူတို့ရဲ့ရှေ့နေကသတင်းထောက်တွေကိုပြောပြသွားတာပါဒီပထမအဆင့်ပြောမယ်ဆိုတော့ဒီကျွန်တော်တို့မြို့နယ်တရားရုံးမှာချမှတ်တဲ့အမိန့်တွေကဒီဥမာပေါ်လူနဲ့ဆိုင်းနုပန်ရဲ့နမှုအဆိုရင်ကျွန်တော်တို့ကလုံးဝတာပထမကတည်းကကျွန်တော်ဒီတရားတော်မှာဆွဲတင်တဲ့ကိစ္စပေါ့နော်ဒီသူ့ရဲ့သူတို့ကညင်းဒီငင်းစုစီနဲ့မတက်ဆိုင်ဘူးเนาะသူတို့လုပ်တဲ့အကြောင်းအရာကဥမာဒီအထိမ်းမနဲ့ကိုသူတို့ဆောင်ရွက်တာဖြစ်တယ်အဲ့ဒီဟာကငင်းစုစီနဲ့ကိုမဆိုင်တဲ့ကိစ္စကိုသူတို့ငင်းစုစီနဲ့ဆွဲထားတယ်နောက်ပြီးမှလည်းတရားရုံးကလည်းသူတို့ကိုပြစ်ဒဏ်ချမှတ်တယ်ဆိုတဲ့အခါကျတော့ဒါကကျွန်တော်ဥပဒေရတာမာရွေးနေတယ်ပေါ့เนาะအဲ့ဒီဟာအကြောင်းပြုပြီးမှကျွန်တော်ဒါဒီပြင်ဆင်မှုအစစ်အစစ်ကိုကျွန်တော်တက်ရောက်တာဖြစ်ပါတယ်နောက်တစ်ခုကတော့ဒီပေါ်လူရဲ့သူတယောက်တည်းပေါ့เนาะဒီတရားသူကြီးကိုချင်းခွေပဲတယ်ချင်းခွေပြက်ပဲတယ်ဆိုတဲ့အပေါ်မှာသူထောင်တန်း3လချတယ်ဆိုတော့ကဒါပြစ်မှုပြစ်ဒဏ်အတိုင်းတာလဲလုံးဝမျှတမှုမရှိဘူးเนาะနောက်ခုဒီတရားမျှတမှုလည်းမရှိဘူးဆိုတော့ဒီတရားမျှတမှန်ကောင်မှုမရှိဘူးဆိုတော့အကြောင်းအရာပုံမှာအခြေခံမျိုးကျွန်တော်တို့ဒါဒီဟာကိုပြင်ဆင်ပေးဖို့ကျွန်တော်တို့ပြင်ဆင်မှုတက်ရောက်တာဖြစ်ပါတယ်စတမလာ20ရက်နေ့တုန်းကလည်းခရိုင်တရားရုံးမှာအယူခံတင်ခဲ့ပေမဲ့ပယ်ချခံခဲ့ရတဲ့အတွက်မြို့နယ်တရားလွတ်တော်ထိထပ်မံတက်ရောက်ခဲ့ရတာဖြစ်တယ်လို့ပြောပြပါတယ်အော်တိုဘာလ18ရက်နေ့မှာပြည်내တရားလွတ်တော်ကထပ်မံပယ်ချခဲ့ပါတယ်။ဒါကြောင့်နေပြည်တော်တရားလွတ်တော်ယုံအထိအယူခံတင်ပြသွားမယ်လို့ဆက်ပြောပါတယ်။အယူခံတင်ပြတာကိုလက်ခံခဲ့မယ်ဆိုရင်တော့ကြားနာမှုအစဉ်စဉ်ကိုခံယူရမှာဖြစ်ပါတယ်။အဲ့ဒီကနေတဆင့်ပြစ်မှုမရှိဘူးဆိုတော့တရားရုံးရဲ့ဆုံးဖြတ်ချက်ကိုရမယ်ဆိုရင်တော့မဆိုင်နူပန်ရောကိုပေါ်လူရောကပြစ်မှုကျူးလွန်ခဲ့ဘူးတဲ့ဆိုတော့ပြစ်မှုမှတ်တမ်းဟာပယ်ဖြတ်ပေးရမှာဖြစ်တယ်လို့သူတို့ရှိနေကပြောပါတယ်။ကျွန်တော်ပြောချင်ပါတယ်အဲသူတို့တကယ်လို့ဒီဟာကိုလက်ခံတယ်ဆိုတော့ကျွန်တော်တို့ထပ်ပြီးမှဒါကြားနာဖို့လုပ်ရမှာပေါ့နော်ကြားနာနှစ်ဖက်ကိုကဒီနေ့ကတော့ကျွန်တော်တို့တစ်ဖက်ပဲကျွန်တော်တို့အမှုကိုလက်ခံပေးဖို့ရှောက်လက်ချက်ပေးတော့နော်ဆိုတော့တကယ်လို့သူတို့လက်ခံအမှုကိုလက်ခံတယ်ဆိုတော့ကျွန်တော်တို့ထပ်ပြီးမှဒီနိုင်ငံတော်ဘက်ကပါလာမှာပေါ့နော်ဥပဒေအရာရှိတွေပါပြီးမှကျွန်တော်နှစ်ဖက်ရှောက်လက်ချက်ကြားနာပြီးမှအမှုကိုသူတို့ဆုံးဖြတ်မှာပေါ့နော်အဲဒီဟာကိုဥမာအောက်ယုံရေးဟာကိုပြင်ဆင်မလားမပြင်ဆင်မလားဆိုတဲ့အကြောင်းအရာတွေသူတို့ထပ်ပြီးမှဆုံးဖြတ်မယ်တကယ်လို့ဒီနေ့ကျွန်တော်ရှောက်လက်ချက်ပေးလိုက်တဲ့အကြောင်းအရာကိုသူတို့ကလက်မခံတင်မလို့ဆုံးဖြတ်လိုက်တော့ကျွန်တော်ဒီကချင်ပြည်တရားလွတ်တော်မှာကျွန်တော်တက်ထားတဲ့ပြင်ဆင်မှုကဒီမှာပြီးသွားမှာပေါ့ဒီအခုဟာကအထိမ်းမနဲ့ကိုပြုတ်လောက်တာကိုငင်းစုစီဆိုမျိုးကဒါသူကစန္ဒဖို့ထုတ်တယ်ဆိုတော့ဒစ်စစ်ကတ်တာလေဆိုတော့အဲ့ဒီဟာက
ောင်နောင်လဲကျွန်တော်ကဒီလိုအထိမ်းမနဲ့ကိုဆောင်ရွက်တဲ့အစဉ်တိုင်းအစီအစဉ်တိုင်းကကျွန်တော်ကငင်းစုစီအရာကျွန်တော်တို့ခွင့်ပြုချက်တင်ပြရမလို့ဖြစ်နေတဲ့သဘောဖြစ်လာတဲ့အခါကျကျွန်တော်တို့ဒါကိုနော်အားလုံးတော့ကောင်းဖို့ပေါ့ဒါတစ်ခုပေါ့ဗျာဆိုတော့ဒါသူတို့ကိုယ်တိုင်လဲဒါအပြစ်မရှိဘူးဆိုတဲ့ဟာကဒီဟာကသူတို့အတွက်တစ်ခုပေါ့ဗျာဒါတို့တော့ထောင်တန်းတော့ကြာခံလိုက်တယ်ဒါပေမဲ့သူတို့ကအပြစ်မရှိလို့ပြောရင်ဒါဒီထောင်တန်းကလည်းမရှိတော့သူတို့မှဒီပြည်တံကြာခံဘူးတယ်ဆိုတာမရှိတော့ဘူးဗျာသူတို့နာမည်ကိုလည်းပြန်ပြီးမှဟုတ်ဖတ်စီတာပေါ့ဒီအခြေအနေတွေရလက်ရှိကချင်ပြည်နယ်အတွင်းမှာလူငယ်ထုတွေရောကချင်ပြည်သူတရက်လုံးကပါလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်တွေဆုံးရှုံးနေကြရတယ်လို့ထောက်ပြထားကြပါတယ်အတန်အဖွဲ့ရဲ့2019ခုနှစ်ပထမနှစ်ဝက်အတွင်းလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်အခြေအနေသူတည်တနာအစီရင်ခံစာအရငြိမ်းစုစည်းဥပဒေပုံမှန်နဲ့တရားစွဲဆိုခံထားရမှု9မှုလူ43ဦးတရားစွဲဆိုခံထားရတယ်လို့ထုတ်ပြန်ထားပါတယ်သတင်းမီဒီယာသမား12ဦးလည်းတရားစွဲဆိုခံထားရတယ်လို့အတန်အဖွဲ့ရဲ့အစီရင်ခံစာအရသိရပါတယ်ဒီပြည်သူတွေသတင်းမီဒီယာသမားတွေနောက်တော့ဒီအမှန်တရားနဲ့ဒီတရားမျှတမှုအတွက်ဆိုပြီးတော့ယက်တီပြောဆိုနေတဲ့ចောင်းသားလူငယ်တွေနဲ့ဒီတကြွလှုပ်ရှားသူတွေကိုဒီဖမ်းဆီးပြီးတော့အရေးယူနေရတွေအများကြီးကျွန်တော်တို့တွေ့နေရပါတယ်နောက်ပြီးတော့နောက်တစ်ခုကကြတော့ဒီ Federalပြောင်စိုးကိုသွားမယ်လို့ပြောခဲ့တဲ့အစိုးရကိုယ်တိုင်ကနေပြီးတော့လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ကိုဒီချိုးဖောက်နေရပေါ့နော်ချိုးဖောက်ပြီးတော့ဒီချိုးဖောက်ဒလဆက်ချိုးဖောက်ပြီးတော့ဒီကျူးလွန်နေရတွေကိုလည်းကျမတို့တွေ့နေရပါတယ်ဥပမာဆိုလို့ရှိရင်ကျမတို့ဒီအထင်ကရဆိုလို့ရှိရင်ကျမတို့ကရင်နီပြည်နယ်မှာဆိုလို့ရှိရင်ဒီပုံမှန်905ခါခွေဂားငယ်နဲ့ဒီငိမ့်စုစီပုံမှန်တွေနဲ့ဒီလူငယ်တွေပေါ့တိုင်းရင်းသားဒီတကြွလှုပ်ရှားတဲ့လူငယ်တွေကိုပြည်နယ်အစိုးရကနေပြီးတော့ဒီတရားစွဲဆိုမှုတွေပြုလုပ်ခဲ့ပါတယ်လွတ်လပ်စွာထုတ်ပေါ်ပြောဆိုခွင့်နဲ့ပတ်သက်ပြီးတော့အတန်အဖွဲ့ကတာဝန်ရှိသူတို့ကမြစ်ချနာမြို့မှာကျင်းပခဲ့တဲ့တတမအကြိမ်မြောက်တိုင်းရင်းမီဒီယာညီလာခံမှာပြောပြသွားတာပါလက်ရှိအစိုးရလက်ထက်မှာသတင်းမီဒီယာအမှုပေါင်း36ခုရှိပြီးတော့ဒီသတင်းမီဒီယာတမ52ယောက်အထိကိုတရားစွဲဆိုခံရတာရှိနေပါတယ်ပြီးတော့နောက်တစ်ခုကဘယ်လိုလဲဆိုတော့တရားဆွဲဆိုတဲ့သူတွေကိုကြီးလိုက်လို့ရှိရင်လည်းအများဆုံးကအစိုးရနဲ့တက်မတော်ကနေပြီးတော့ဆွဲဆိုထားတာတွေကိုကျွန်တော်တို့တွေ့ရပါတယ်အဲ့တော့ဆွဲဆိုတဲ့ဒီဥပဒေနဲ့ပြန်ပြီးတော့ထပ်ပြီးတော့လိုက်ကြည့်တဲ့အခါမှာလည်းအများစုကဒီဆက်သွယ်ရေးဥပဒေနဲ့ဟိုဆွဲဆိုတာကအများဆုံးဖြစ်ပြီးတော့ဒီတခြားဥပဒေဖြစ်တဲ့မတရားသိမ်းဥပဒေလိုမျိုးပြီးလို့ရှိရင်ရိုက်တာသတင်းတောင်းနှစ်ယောက်ကိုဆွဲခဲ့တဲ့ဒီနိုင်ငံတော်လှုပ်ဝက်အပ်ဥပဒေတို့နောက်တစ်ခုကကြာဒီရာဇသက်ကြီးပုံမှ900နဲ့905ဥပဒေတွေနောက်တော့ဒီနိုင်လွတ်လုံဥပဒေလိုမျိုးတွေပြီးရင်သတင်းမီဒီယာဥပဒေစသဖြင့်ပေါ့အဲ့လိုဒီဥပဒေပုံမှတွေတက်ပြီးတော့ဆွဲဆိုနေရတွေကိုလည်းကျွန်တော်တို့တွေ့ရပါတယ်။ဒီပုံမှဖြစ်ပေါ်နေတဲ့ရခိုင်ပြည်နယ်လူငယ်ရမျိုးမှာအခုလက်ရှိအထိကိုဒီရခိုင်မှာရှိတဲ့မြို့နယ်ဒီမြို့နယ်ကိုဒီအင်တာနက်ရရှိမှုဖြစ်တာအားစင်းပဲဖြစ်ပါတယ်။အင်တာနက်ဖြစ်တော့လူလိုက်တဲ့အခါမှာဒီအဲ့ဒီဒေသမှာရှိတဲ့လူထုရဲ့ကချင်ပြည်နယ်ကသတင်းသမားတဦးကလည်းလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်သတင်းရယူခွင့်တွေနဲ့ပတ်သက်ပြီးဆုံးရှုံးနေရတဲ့အခြေအနေတွေကိုအခုလိုမျိုးထောက်ပြခဲ့ပါတယ်။ကျွန်တော်တို့ပြည်နယ်ကလမ်းပန်းဆက်သွယ်ရေးနဲ့ communication connection ကအရန်ခက်ခဲတဲ့မြို့နယ်တွေနေရာတွေ remote area တွေအများကြီးရှိသေးပါတယ်။ကျွန်တော်တို့သတင်းမီဒီယာဖွံ့ဖြိုးတိုးတက်မှုနဲ့ freedom of expression ဖွံ့ဖြိုးတိုးတက်မှုအရာကျွန်တော်ဆွေးနွေးမယ်ဆိုရင်တည်င်းသမားတွေရဲ့လုံခြုံမှုကိုကျွန်တော်တို့ဒီမှာဆွေးနွေးတယ်လို့ကျွန်တော်တို့ရဲ့အတွေ့အကြုံရကြတော့ကျွန်တော်တို့ကိုတည်င်းပေးတဲ့တည်င်းကြီးမြစ်တီရဲ့လုံခြုံမှုလည်းရေးကြီးရလို့ကျွန်တော်မြင်ပါတယ်။ဘာကြောင့်လဲဆိုရင်ကျွန်တော်တို့စောစောပြောလို့မရဘူး။ကျဲလက်ဒေသတွေမှာအခုမှပဲကျွန်တော်တို့နိုင်ငံဖွင့်ဖူးဒီတကားပွင့်လာလို့လူခွင့်ရတို့ဒီမိုကရေစီတို့တင်တန်းတွေရပြီးမှစစပဲတည်င်းမီဒီယာတွေနဲ့ထိတွေ့ဆက်ဆံတဲ့အခါမှာကျွန်တော်တို့ကိုတည်င်းပေးခြင်းအဖြစ်သူတို့မှာဖြီအားပေးခံရတဲ့ဟာဒီအမျိုးနောက်တစ်ခါဒီလိုမျိုးသတင်းမီဒီယာတွေမှာမပြောရဲမဆူရဲအောင်သူတို့ကိုတနည်းတစ်ပုံအဖြစ်အဲ့ data မှာဟွာဩဇာအာဏာရှိတဲ့အဖွဲ့အစည်းတွေပုဂ္ဂိုလ်တွေကနေအဲ့လိုမျိုးအာဏာပိုင်တွေကနေသူတို့ကိုပြန်ပြီးမှဟွာဖြီအားပေးတဲ့အတွေ့အဲ့လိုမျိုးဖြစ်ပျက်တယ်ကျွန်တော်တို့ကချင်ဝိမနဲ့ဆက်ဆက်ပြီးမှလည်းကျွန်တော်တို့တော်တော်များများနေတိုင်းလူလူအဲ့လိုမျိုးအတွေ့အကြုံရှိပါတယ်ဒီမှာလေးချင်းချောင်ပြန်လည်းပါတယ်မဟုတ်ချစ်တဲ့
နိုင်ငံသားတွေအနေနဲ့လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်တွေဆုံးရှုံးနေကြရတယ်လို့သတင်းသမားတွေကလည်းလွတ်လပ်စွာသတင်းရယူခွင့်သတင်းမှန်ရှာဖွေထုတ်ဖော်ချပြခွင့်တွေဆုံးရှုံးနေကြရတယ်လို့ဆိုကြပါတယ်။ကချင်လူငယ်တွေကတော့သူတို့ဆုံးရှုံးနေရတဲ့လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်နဲ့ပတ်သက်ပြီးအခွင့်အရေးတွေရရှိနိုင်ဖို့အမျိုးမျိုးကြိုးစားနေကြပါတယ်။ဒါကတော့ကချင်ပြည်နယ်ပြည်သူပါတီ KSPP လူငယ်ကော်မတီကဦးဆောင်ကျင်းပတဲ့လူငယ်နဲ့နိုင်ငံရေးအသိပညာပေးဟောပြောပွဲအခမ်းအနားကမြင်ကွင်းတချို့ပဲဖြစ်ပါတယ်။အောက်တိုဘာလ17ရက်နေ့ကမင်းစနားမြို့မှာရှိတဲ့မနောကွင်းထဲကမကြွေခမ်းမမှာကျင်းပခဲ့ကြတာပါ။ဒီခမ်းနားမှာလူငယ်တွေအနေနဲ့နိုင်ငံရေးကဏ္ဍမှာပုံမှန်သိရှိနားလည်ပြီးတော့ရင့်ကျက်လာစေဖို့အသိဉာဏ်ပုံမှန်တိုးတက်လာစေဖို့အပြင်လောလတ်စွာထုတ်ဖော်ပြောဆိုခွင့်နဲ့ဥပဒေအရမိမိကိုမိမိကာကွယ်နိုင်ရေးကိစ္စရပ်တွေကိုအဓိကထားပြီးတော့အသိပညာပေးတဲ့အနေနဲ့ဟောပြောခဲ့ကြတယ်လို့တာဝန်ရှိသူတွေကပြောပါတယ်။လူငယ်နဲ့လောလတ်စွာထုတ်ဖော်ပြောဆိုခွင့်၊လူငယ်နဲ့ဘာသာရေးလွတ်လပ်ခွင့်၊လူငယ်နဲ့နိုင်ငံရေး၊လူငယ်နဲ့ Federalism ဆိုတဲ့ခေါင်းစဉ်တွေနဲ့သိခါရိုရဆရာတော်ဒေါက်တာကလမ်ဆမ်ဆန်၊လူငယ်အရေးလှုပ်ရှားသူမဆိုင်လူပန်ကိုလုံးဆောင်နဲ့ကိုကျော်စံတော်တို့ကဟောပြောခဲ့ကြပါတယ်။ကျွန်တော်တွေကလူငယ်တွေမှာတခုခုပြောဖို့အတွက်ကြောက်နေကြတယ်ကျွန်တော်တွေကကြောက်ကြရမလို့ဘုရုံးစီ။ဘာလို့ဆိုဥပဒေတိုင်းသွားပါ။ဘာမှကြောက်ကြရမလို့။ဆိုတော့ဥပဒေတိုင်းသွားရင်ကြောက်ကြရမလို့ဆိုတော့ freedom of expression ပေါ့နော်။အဲဒီဟာနဲ့ပတ်သက်တဲ့ကျွန်တော်လူငယ်တွေကိုဒါတွေကိုချပြတယ်။လူလက်ဆိုပြောဆိုခွင့်ဆိုပါလား။ဘာလဲ။အခုမှကြံဖာမီပေါ်လာတာမဟုတ်ဘူးပေါ့နော်။ဒီဟာကကဘာနေဘလို့အတိမပြုထားရဆိုတဲ့ဟာကိုဒါတွေကိုတိစေချင်တယ်။အဲ့တော့လူငယ်တွေရဲရဲပြောမယ်အဲ့အားမှာပဲကျွန်တော်တွေအတန်းညံ့ထွက်လာကချင်ဆစ်ဆောင်ရှစ်နှစ်ပြည့်အထိမ်းအမှတ်တရုတ်ပေါ်အစီအစဉ်လုပ်ခဲ့တဲ့ကချင်လူငယ်ကောင်းဆောင်နှစ်ဦးထောင်နဲ့ချမှတ်ခံခဲ့ကြရတယ်လို့ပဲတနိုင်းဒေသအတွင်းပြီးခဲ့တဲ့2018ခုနှစ်ဧပြီလကဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြားမှာပိတ်မိနေတဲ့ပြည်သူတွေအ мян ဆုံးကယ်ထုတ်ပေးရေးတိုက်ပွဲတွေရပ်တန့်ရေးဦးဆောင်တောင်းဆိုခဲ့တဲ့ကချင်လူငယ်ကောင်းဆောင်၃ဦးလည်းထောင်ဒဏ်ချမှတ်ခံခဲ့ရပူပါတယ်ကချင်လူငယ်၃ဦးဖြစ်ကြတဲ့ကိုစောက်ချက်ကိုလုံးဆောင်နဲ့ဒေါ်နံပူတို့ကိုမြစ်ချနာမြို့နယ်တရားရုံးကထောင်ဒဏ်6လစီနဲ့ငွေဒဏ်5သိန်းစီချမှတ်လိုက်တာဖြစ်ပါတယ်။လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်နဲ့ပတ်သက်ပြီးတော့ NLD အစိုးရလက်ထက်မှာအများကြီးမျှော်လင့်ထားကြပေမဲ့လည်းအရင်အစိုးရလက်ထက်တွေကထက်ပိုပြီးတော့ဆိုးရွားနေတယ်လို့လည်းတက်ကြွလှုပ်ရှားသူတွေကထောက်ပြထားကြပါတယ်။အများစုဟာငိမ့်စုစီဥပဒေပုံမှတက်မတော်အတည်ရဖြတ်မှုနိုင်ငံတော်အကြီးညိုပြက်စီမှုဥပဒေပုံမှတွေနဲ့တရားစွဲဆိုခံထားရတဲ့သူတွေဖမ်းဆီးထောင်ချခံထားရတဲ့သူတွေနဲ့ဒီနေ့ချိန်ဒီအမှုရင်ဆိုင်နေရတဲ့သူတွေလည်းရှိနေသေးဖြစ်ပါတယ်ဆက်မှန်တဲ့ဒီမိုကရေစီစနစ်နဲ့ဖက်ဒရယ်စနစ်ကိုကျင့်သုံးတဲ့နိုင်ငံတွေမှာတော့လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်နဲ့အတူလွတ်လပ်တဲ့တရားစီရင်မှုကိုနိုင်ငံသားတိုင်းကခံစားကြရပါတယ်ဒါပေမဲ့ဒီမိုကရေစီအသွင်ကူးပြောင်းနေပြီးဖက်ဒရယ်ပြည်ထောင်စုတည်ဆောက်နိုင်ရေးကိုဖော်ဆောင်နေပြီလို့ပြောနေတဲ့မြန်မာနိုင်ငံမှာကတော့လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်နဲ့တရားမျှတတဲ့တရားစီရင်မှုတွေဟာဆုံးရှုံးနေကြဆဲဖြစ်တယ်လို့ထောက်ပြထားကြပါတယ်ရှင်။ကျွန်တော်တို့နိုင်ငံကဒီမိုကရေစီနိုင်ငံကိုတွားနေတယ်ဆိုတဲ့နိုင်ငံကကျွန်တော်တို့ရဲ့ freedom of expression ဆိုတာကျွန်တော်တို့ဘယ်ရောက်နေပြီလဲ။ကျွန်တော်တို့မေးခွန်းထုတ်ဆရာတွေအများကြီးရှိတယ်။ဒါကြောင့်မလို့ကျွန်တော်တို့ကိုဒီဥပဒေကကျွန်တော်တို့ကိုအရေးယူရမယ်ဆိုရင်တော့ကျွန်တော်တို့ဒီဥပဒေကိုကျွန်တော်ပြင်ဆင်ဖို့ရန်အတွက်ကျွန်တော်တို့အဲစဉ်းသက်ဆိုင်ရာတာဝန်ရှိတဲ့သူတွေကစဉ်းစားရမယ်ဆိုတဲ့အကူလည်းကျွန်တော်ပြောချင်ပါတယ်မြန်မာနိုင်ငံသားကချင်လူငယ်တယောက်အနေနဲ့ကျွန်မမေးခွန်းမေးချင်ပါတယ်ငင်းချရေးဆုရှင်နိုဘယ်ဆုရှင်ဂျောင်းဆန်းစုကြည်ဦးဆောင်တဲ့ NLD အစိုးရရဲ့မြောက်လိုက်ဦးဆောင်တဲ့ကာကွယ်ရေးဦးစီးချုပ်မြောက်လိုက်ဦးဆောင်တဲ့စစ်တပ်ရဲ့အာဏာပိုင်အရာရှိအားလုံးရဲ့ကျွန်မမေးခွန်းမေးချင်ပါတယ်တကယ်ကိုဒီမိုကရေစီကိုလိုချင်ရလားတကယ်ကိုဒီမိုကရေစီအနှစ်သာရကိုလိုချင်နေပြီလားကျွန်မအနေနဲ့မေးခွန်းမေးချင်ပါတယ်